chave lu su le jar po di chi cha ma ve li ta yo se a mien tan ma po yue ku yue a chi pi ta ge yan ne li chi ne le ya ne mong nai ge do le ta yo se twe la mi yan twe lue တုံးကနာတော့ပြောနိုင်သူတွေတန်ရောရဲ့မပါရင်ချင်းနေလဲမပြေပါလေမူသားတွေအလီလီတုံးကလည်းမုံနိုင်ပြီတန်ရောရဲ့တွေ့လာရင်ချင်းနေလဲမမုံနိုင်ပြီနှောင်းကျိုးတွေအလီလီရှိခါထားမိတာပြီအခုတော့ကျနာသူရင်လွယ်လွယ်ချင်းလို့လွယ်လွယ်မုံငယ်ပြင်းနဲ့မပြတ်နိုင်မဘူးချင်းတန်ရောရဲ့တွေ့နေပါလေစကားလေးသုံးမနေရရဲ့တိုင်အောင်ချက်ပြခတဲ့ကွယ Good day.